သာသနာတော်နှစ်2559ကောဇာတက္ကရ1388ခုနှစ်ကဆုံးလာဆန်း23ရက်2016ခုနှစ်မေလ19ရက်မန္တလေးတိုင်းဒေသကြီးပြည်ဝင်ခရိုင်ပြည်ဝင်မြို့နယ်အောင်ချမ်းသာရွာဓမ္မသာယာသာသနာစင်တာဓမ္မရတိမဟာဓမ္မတဘာဓမ္မယုံကျောင်းတော်ကြီးအတွင်ဆင်ကျင်းပပြုလုပ်အပ်သည့်မြတ်ဗုဒ္ဓ၏2639နှစ်မြောက်ဖွားတော်မူသည့်နေ့အကျိုးဓမ္မသဘင်ခန္ဓာ၌တော်မြင့်ခိုင်ချယ်ရီဥပန်းအလှရောင်းဝယ်ရေးမိသားစုအောင်ချမ်းသာရွာဦးအောင်ကျော်ထေတော်ခင်တူတူသစ္စာဗန်တန်ပန်းတန်တကလုပ်ငန်းမိသားစုအောင်ချမ်းသာရွာတော်သွဲ့သွဲ့ဝင်ရှုဆွေတာမိသားစုပြည်ဦးတွင်ဦးဝင်းမြင့်ဦးတော်ရင်တွင်ရွှေမိအထက်ဆက်လုပ်ငန်းမိသားစုမန္တလေးမြို့တို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်တော်ရွှေတနည်းငွေတနည်းလူဘဝ၏အချိုးအဝတ်များကြောင့်တရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရွှေဘုန်းတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာကုံကိုအယုံပြုငါတိကျူဖွဲ့စွာအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်စုပူဇော်ခြင်းဖြင့်စတင်ညာရအောင်ယောကပဂောတိဟိပိယပမေယံကာလံကရုဏောတိဒုက္ကရာဏိခေရံကတောလောကဟိတယာနာထောနမောမကာရုဏိကတတတယောနာထောဝိနိယမြာစွာတတဝါဤထံသာစီပွားလူလာတောင်းတဂုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပဂောတိဟိပိဂရေကဘာအေအတွက်တင်ချာတို့ဖြင့်တော်လဲအဘယ်မေယံရေတွေတိုင်းဒါဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလလေးအသင်ချေသိမ့်နေကွာရှိကြသောကာလပတ်လုံးလောကဟိတယသတ္တလောကဤအကျိုးစီးပွားအလို့ငါအတိဒုက္ခရာဏိဥစ္စာအသက်ချေလဲ့အင်ငါမေတ္တာကြီးမှသမိတာမြင်တထာဇနီစဉ္ညင်းကြီးဟုကျက်သီထဝဲငါသွဲအစုအလုံးခဲရင်တော်မူတော့ကိုကရွန်တော်ဖေအဖြစ်ယံကြီးတန်ကျိုးကုတ်အထုတ်တော်မူရသည်ဖြစ်၍ခေရံလက်ချင်းမျက်လုံးအသက်ဆုံးလည်းရနှလုံးစိန်ဝံကိုရောဤပင်မင်းသောကတောဘဝဒါနံချိန်ဖန်များစွာရောက်တော်မူခဲ့ရာရှာလိမ့်မည်မဟာကရုဏိကတတတဝါများယင်ဝဲတာကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိနည်းများစွာတတဝါဤသံသာစီပွားလူလာတောင်းတဂုံပေါင်းခါသဖြင့်နာထမြညာထုရှင်တော်မြတ်ဖရာအားနမောယူသည်ပြောင်းပြောင်းမံကိုလျော၍ကရောယူကျိုးရှိခိုးခြင်းသည်အထုဘဝတုစင်စင်မသွေဖြစ်ပါစေသတည်ရွှေတနည်းဝေတနည်းဘဝဤအချိုးအကွေများကိုဘဝကိုကိုပြန်လေးစဉ်းစားဆင်ញင်ပြီးတော့ကြည့်ကြရအောင်လူဘဝရောက်လာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာလူတွေပြောလို့ရှိကြတယ်အသက်ရွယ်ကြီးလာတဲ့အခါရွှေတနည်းငွေတနည်းလို့ပြောတာအဲ့ဒီအဓိပ္ပာယ်ဟာကောင်းတဲ့အခါကောင်းတယ်မကောင်းတဲ့အခါမကောင်းဘူးဆိုတဲ့အဓိပ္ပာယ်နဲ့လူတွေပြောနေကြတယ်တကယ်တော့ဒီလိုမဟုတ်ဘူးဘဝရဲ့အချိုးကွေ့လူတွေရဲ့အိုခြင်းတရားနဲ့ပတ်သက်လာလို့ရှိရင်ဒီကနေ့ရွှေဖြစ်ရင်လက်ပြင်ကငွေဖြစ်သွားမယ်။တပတ်ခါကျတော့ကြီးဖြစ်သွားမယ်။တံပိုးယော့နေသွားတာကိုဖော်ပြတာဖြစ်တယ်ပေါ့။ရွှေတနည်းငွေတနည်းဆိုလို့ဒ
ဒီနေ့ကောင်းတဲ့နေ့ဖြစ်ငါမကောင်းဘူးတပည့်ခါကြကောင်းတယ်ဒီလိုဆိုလိုတာမဟုတ်ဘူးဒီစကားကဘယ်အနေလာခဲ့တဲ့စကားတော့ဆိုငါကငါးဆယ်စန်းတိဘတ်တော်မှာဥရိယဘတ်ဇတ်ဆိုတာရှိတယ်အဲ့ဒီဥရိယဘတ်ဇတ်မှာလာတဲ့စကားကိုယူပြီးတော့ရွှေတနေ့ငွေတနေ့လို့ပြောကြတာဖြစ်တယ်ပေါ့ရွှေတနေ့ငွေတနေ့ဆိုတာ တကယ်ကိုပဲတံဝေကရစရာကောင်းတဲ့ဘုန်းကြီးတို့ရဲ့ဘဝအခြေအနေတွေကိုဆင်ញင်သုံးသပ်ကြည့်နိုင်ဖို့ဒီ950ဇတ်ထဲကဥရိယဗဒဥရိယဗျာစဥဒယဗဒစဟာအလွန်မှတ်သားပေါ်ရာတွေကောင်းတယ်အဲ့ဒီဥရိယဗဒဇတ်ကိုမှတ်သားနာယူပြီးတဲ့အခါမိမိတို့ရဲ့ဘဝအချိုးအပွေ့များ လေလာဆန်းစစ်ပြီးတို့ဘာလုံးသိနေဆိုတာသူစားထဲမှာလာတဲ့ဘဝသင်္ကန်းဆောင်ကိုရရယူပြီးတော့မိမိတွေဘဝကိုရှောက်လန်းကြဖို့ဖြစ်တယ်ပေါ့အေးအားလုံးလည်းကြားဖို့ကောင်းကြားဖို့လိမ့်မယ်ဦးတေရဗဒ္ဒဇတ်ရသော်ဗျာရဲ့အတိတ်ဘဝတုန်းကတခုသောဘဝမှာ ကာတိတိုင်သူရုံတနာဆိုတဲ့မြို့အဲ့ဒီမှာကာတိမင်းကြီးမင်းပြူရာကသူကာတိဘုရင်ကြီးရဲ့သားတော်တစ်ပါးမွေးဖွားလာတာဥဒယဗဒ္ဒလို့နာမည်ပေးဥဒယဗဒ္ဒဆိုတာဥရိယဆိုတာလူတွေရဲ့စိတ်နှလုံးတိုးပွားပြီးဖြစ်ထွန်းလာဘုရင်ကြီးက သာသမီမထွန်းကားသည့်အတွက်ကြောင့်သာသမီရခြင်းတဲ့အနေအထားမျိုးတတိုင်းတစ်ပြည်လုံးကမျောလင့်နေတဲ့အရာတစ်ခုဖြစ်တယ်။ဥဒယဆိုတဲ့စိတ်နှလုံးတိုးပွားလာစေပြီးဗဒ္ဒဆိုတဲ့ကောင်းကျိုးမင်္ဂလာတွေနဲ့ပြည့်စုံတဲ့သားရတနာတစ်ပါးဖြစ်လို့ဥဒယဗဒ္ဒဆိုတဲ့နာမည်ကိုမြှင့်ခေါ်တာဖြစ်တယ်။မကြာခင်ပဲမိဖုရားတစ်ပါးကသမီးတူမွေးဖွားလာတယ်။ အဲ့ဒီသမီးကိုလည်းပဲနာမည်သူဥရိယဗဒ္ဒလို့နာမည်ပေးထားခဲ့တယ်ပေါ့အဲ့ဒီဥရိယဗဒ္ဒနဲ့ဥရိယဗဒ္ဒတို့ရဲ့အခြေအချတန်ဝေကစကားပြောကြားပုံကိုဒီတုတ်တံမှာဒီဇလံမှာအဓိကထားပြီးတော့မှတ်တမ်းတင်ထားတာဖြစ်တယ်ပေါ့ဥရိယဗဒ္ဒဆိုတာရသော်ဗျာအလောင်းတရားရဲ့ အတိတ်ဘဝတုန်းကဘဝတစ်ခုဥရိယဗဒ္ဒဘဝမရောက်ခင်ကဇမပြေမှာဇမအဖြစ်နဲ့နေခဲ့တာဖြစ်တယ်ပါရမီဖြည့်စင်ကာလမှာဇမပြေရောက်လိုက်နတ်ပြေရောက်လိုက်လူပြေရောက်လိုက်ယမယံခါတရိစ္ဆာန်ဘုံဘဝထီအောင်ရောက်သွားတာလို့ငရဲကြသွားတာလို့ဘဝမှာစုံကြီးဆန်းကြီးအလီလီ ကျုံတွေ့ရပြီးတော့ဖြစ်လျာဘဝမှာပါရမီမျိုးစေ့တွေရင့်တာဖရာလောင်းတော်ဟာဖြစ်ကျင့်သွားတာဖြစ်တယ်ပေါ့ဝါသနာပါကိစတိုင်းမီလို့ဆိုတဲ့အတိုင်းလူတွေရဲ့စိတ်နေသဘောဒါဇယိုက်ဝါသနာတွေဟာတဘွားနဲ့တဘွားဆက်နွယ်ပြီးတော့ပါသွားလိမ့်ရှိတယ်ဖရာလောင်းရဲ့ဝါသနာကတော့ကောင်းတဲ့လုပ်တွေလုပ်ဖို့ရအတွက် ပါရမီဖြည့်စည်းဖို့အများအကျိုးဆောင်ရွက်မှုပါရမီဖြည့်တာတို့စိတ်နေသဘောဒါမှန်ကန်တာတို့အဲ့ဒါဘုရားလောင်းတွေမပြောင်းလဲတဲ့စိတ်နေသဘောဒါတွေပဲဖြစ်တယ်။ဇမပြေကဆုတည်ပြီးလူ့ဘဝရောက်လာတဲ့အခါမှာဇမပြေကပါလာတဲ့အထုံးဝါသနာကြောင့်လူလောကမှာအိမ်တော်ရေးကိစ္စတွေကိုစိတ်ဝင်စားလို့မရှိကြဘူး။ ဗြဟ္မာတွေဆိုတာအလွန်တန်တန်ပြန့်ပြန့်နေခဲ့ကြဗြဟ္မာပြေမှာအမျိုးသားအမျိုးသမီးခွဲခြားဖြစ်ပေါ်လာတာမရှိဘူးဗြဟ္မာတွေဟာအလုံးခုခေတ်ပြောမယ်ဆိုရင်တော့လိင်ကင်းမဲ့တဲ့လိင်တူလို့ပဲပြောရအောင်ယောက်ျားတရံဗြဟ္မာတွေဟာဒီလိုပဲနေထိုင်ကြဗြဟ္မာအမျိုးသမီးဆိုတာမရှိဘူးပေါ့အဲ့ဒါကြောင့်မို့ကာမဂုဏ်အာယုန်စိတ်တွေနှဲပါပြီး တကယ်သူတော်စင်သူတော်မြတ်တွေနေထိုင်တဲ့နေနဲ့နေထိုင်လာခဲ့တဲ့ဗြဟ္မာဘဝကရောက်လာတဲ့ဘုရားလောင်းတော်ဟာနန်းတော်မှာလူလာဖြစ်တော်လည်းပဲ
ာမဂုဏ်စိတ်တွေလုံးဝမရှိဘူးသို့သောမိဘတွေရဲ့ထုံတန်းစင်လာရအသက်ရရလာတဲ့အခါမှာထိနန်ဆက်ခံမှုအတွက်အိမ်တော်ရဲ့သားချပေးဖို့ဒါကတော့လူသဘာဝအတိုင်းပဲအိမ်တော်ရဲ့သားချပေးဖို့ကြိုးစားလာခဲ့ကြတယ်ပေါ့အဲ့ဒီအချိန်မှာအချိန်ချင်းညင်းပယ်တော့လဲနောက်ဆုံးမှညင်းပယ်လို့မရတဲ့အခါမှာဒီပရိယေတခုရှာကြံတဲ့အနေနဲ့အဗဒံချုံးမောလှပတဲ့ရွှေရုပ်အမျိုးသမီးပုံရွှေရုပ်တခုရွှေရုပ်တုကိုဖန်တီးပြီးတော့အဲ့ဒီရွှေရုပ်တုကဲ့သို့ချုံးမောလှပတဲ့အမျိုးသမီးအိမ်တော်ပဲရရင်တော့အိမ်တော်ပြုတ်မယ်လို့မိဘတွေစီပြောတဲ့အခါမှာအဲ့ဒီရွှေရုပ်တုကိုဝိဒ္ဓဇာဆင်ထားပြီးတိုင်းနိုင်ငံကိုလှဲ့လေရှာလိုက်တာဘယ်မှာမှမတွေ့ဘူးတဲ့နောက်ဆုံးမှာသူရုံတရနန်းတွင်းမှာဥရိယဗဒ္ဒာဆိုတဲ့မင်းသမီးရဲ့ရှေ့မှာရွှေရုပ်တုကိုချပြီးရှင်ကြည့်လိုက်တဲ့အခါမှာရွှေရုပ်တုတဲ့ပို့ပြီးတော့စက်တည်ရှိတာဥရိယဗဒ္ဒာမင်းသမီးကဖြစ်နေဒါနဲ့နှမဝမ်းခွဲတော်တဲ့အဖေတူအမေခွဲဥရိယဗဒ္ဒာမင်းသမီးနဲ့ပဲအတင်းအကျပ်မိဘတွေကထိမြန်လက်ထပ်စေပြီးထိနန်းစည်းစိမ်ကိုလွှဲအပ်ထားကိုခံလဲရတယ်ပေါ့အဲ့ဒီခေခါကလာတော့လူတွေရဲ့တက်တန်းအနှစ်တသောင်းတန်းလို့ဆိုတယ်အနှစ်တသောင်းအသက်ရှည်တဲ့အချိန်ကလူလောကလူတွေရဲ့တက်တန်းဟာဒီသတ်မှတ်ထားတဲ့တက်တန်းရဲ့လို့မရှိဘူးကံအားလျော်စွာလူတွေရဲ့တက်တန်းဟာတက်လိုက်ကြလိုက်ဒီလိုရှိအဲ့တော့တက်တက်ကြရဲဆိုတဲ့နေရာမှာလဲကံတရားပေါ်မှာအခြေခံပြီးတော့ဘယ်အကြောင်းတရားတွေကအကျိုးပြုနေတုံးဆိုဥတုနဲ့အာဟာရကနေအကျိုးပြုလူတွေအကျင့်စာရိတ္တကောင်းပြီးတော့စိတ်နေသဘောထားတွေမှန်ကန်နေတဲ့အချိန်မှာမောလိဝတ္တတွေမှန်ကန်နေရာသီဥရုတွေကောင်းမွန်နေထိုကောင်းမွန်တဲ့ရာသီဥရုမှာစိုက်ပျိုးရတဲ့တည်နှံနေရလူတွေရဲ့အသက်ရှည်ရာရှည်ချောင်းဖြစ်တဲ့အာဟာရဓာတ်တွေကိုအပြည့်အဝပေးနိုင်တယ်ပေါ့ဒါကြောင့်မို့တတန်းရှိကြတဲ့လူကလာရဲ့ရာသီဥတုအသီးနှံတို့ရဲ့အစီဩဇာပြည့်ဝမှုဟာလူတွေအသက်ရှည်ဖို့အတွက်ထောက်အကူအများကြီးဖြစ်တယ်ကံကိုအကြောင်းခံတဲ့ဆိုတော့လည်းပဲအတိတ်ကံကြီးမဟုတ်ဘဲနဲ့ပစ္စုပန်အကြောင်းတရားဥတုနဲ့အာဟာရကိုအမိပြုပြီးတော့အသက်ရှည်တယ်တိုးတယ်ဆိုတာဖြစ်ပေါ်လာအဲ့ဒီဥဒုအာဟာရကိုကြတော့ဘသူကထိန်ချုပ်တယ်လဲဆိုရင်တရဝါရီရဲ့ကံတရားကထိန်ချုပ်တာဒီကနေ့ခင်ရာသီဥရုတွေပြက်ပြီးအစာအာဟာရတွေညံ့ဖျင်းလာခြင်းဟာလူတွေရဲ့အကျင့်စာရိတ္တပြက်ပြားမှုပုံမှာအခြေခံတယ်လို့ပြောလူတွေနေ့စဉ်လုပ်နေတဲ့အကုသိုလ်ကံတွေကရာသီဥရုကိုဖောက်ပြန်စေတယ်လူတွေရဲ့စိတ်ဓာတ်ကဖောက်ပြန်နေသည့်အတွက်ကြောင့်ရာသီဥရုတွေဖောက်ပြန်နေမမှန်ကန်တဲ့ရာသီဥရုမှာရှင်တန်ကြရတဲ့သီးနှံတွေအာဟာရတွေတစ်ပင်တွေဟာအစီဩဇာတွေရုပ်လျော့လာကြတယ်။အဲ့ဒီအစီဩဇာရုပ်လျော့တဲ့သီးနှံတွေတစ်ပင်တွေကဖြစ်ပေါ်လာတဲ့အစာအာဟာရတွေကိုစားကြရတဲ့လူတွေရဲ့သက်တမ်းဟာလည်းတစ်နေ့တစ်ခြားလျော့ပါပြီးဆွေယုံလာခဲ့တယ်လို့ဒီလိုအကြောင်းကျိုးဆက်ပြီးတော့ဖော်ပြထားတာရှိတယ်ကတ္တဝမြတ်စွာဘုရားနဲ့ဂေါရဝမြတ်စွာဘုရားကြည်ကတ္တဝမြတ်စွာဘုရားရဲ့ကံတရားဂေါရဝမြတ်စွာဘုရားရဲ့ကံတရားပါရမီကုသိုလ်ကံတူးတွေကိုစီးပူးအထောက်အရာဘုရားဖြစ်ဖို့ဆိုရင်အနည်းဆုံး၄သိန်းချီနဲ့ကမ္ဘာတသိန်းပါရမီဖြည့်ကြရတာပဲကံတရားချင်းပြိုင်မယ်ဆိုရင်ဘုရားနှစ်စုလုံးဟာတူညီတဲ့ကံတရားရှိတယ်လို့ဆိုရမယ်သို့တော့ကတ္တဝဗုဒ္ဓကအနှစ်2000တန်းမှဖြစ်သည့်အတွက်ကြောင့်တတော2000ရှည်တယ်ပေါ့ဂေါရမဗုဒ္ဓကျတော့အနှစ်100တန်းမှပွင့်ရလို့တတော80နဲ့ပြိနိဗ္ဗာန်ဆာဘယ်သူကအဆုံးဖြတ်ပေးသွားတယ်လဲဆိုရင်ဥတုနဲ့အာဟာရအဆုံးဖြတ်ပေးတယ်လို့ဒီလိုဆိုတယ်ဥတုနာဘောဇနေနာအာယုခာယတိပိဝတ္တိပိဥတုကြောင့်ဖြစ်စေအာဟာရကြောင့်ဖြစ်စေလူတွေရဲ့တတန်းဟာရောသွားတာလည်းရှိတယ်တိုးသွားတာလည်းရှိတယ်ဆို
အဲ့တော့ဒီကနေ့ခေတ်လူတွေတက်တန်းတိုးလာတာအဓိကအ ਨੇ ကဆုံးအကြောင်းကတော့ဥဒုနဲ့အာဟာရအဲ့ဒီဥဒုအာဟာရဘသူကြောင့်ဖြစ်ရတာလို့ဆိုလူတွေရဲ့လုံရကြောင့်ဖြစ်လာတာဒီကနေ့ဖြစ်ပေါ်နေတဲ့လူတွေရဲ့စိတ်နေသဘောထားတွေအကုသိုလ်ကံတရားတွေဟာရာသီဥဒုကိုဖောက်ပြန်စေပြီးတိဏ္ဏရဲ့စီဩဇာကိုယော့လျော့စေတယ်လို့ဒီလိုမြတ်စွာဘုရားရဲ့ဒေသနာတော်အရနားလည်ကြရတာဖြစ်တယ်ပေါ့ဥရိယဘတ်တလို့ခင်မှာကြည့်လိုက်မယ်ဆိုရင်လူတွေရဲ့တတန်းအနှစ်1000တန်းမှာသူတို့လူဖြစ်ကြတာဖြစ်တယ်အဲ့ဒီ1000တန်းမှာရှိတဲ့လူသားတွေရဲ့စိတ်နေသဘောထားတွေဟာဒီကနေ့ခေတ်စိတ်နေသဘောထားတွေနဲ့ကွဲပြားခြားနားမှုရှိလောဘတွေဒေါသတွေမောဟတွေဒီကနေ့ခင်မှာလွှမ်းမိုးနေတော့လေသူတို့ခင်မှာလွှမ်းမိုးမှုများစွာမရှိဘူးလူတော်လူကောင်းတွေကများတယ်လို့ဒီလိုဆိုရခင်နဲ့ပိုင်းခြားပြီးတော့ပြောမယ်ဆိုလို့ရှိရင်ဒီကနေ့ခင်ကိုကလိယူကလို့ခေါ်တယ်အဆိုးဝါးဆုံးခင်ကာလခင်ကို၄မျိုးခွဲခြားတဲ့အခါမှာကတ္တယူကတရေတာယူကဒွါပရယူကကလိယူကလို့ဆိုပြီးတော့ခကြီးလေးခေပိုင်းချပြီးတော့စာပေချမ်းကမှာဆိုထားတာရှိတယ်ကတ္တဆိုတဲ့ခေဟာအကောင်းဆုံးခေရွှေခေလို့ပြောဘယ်လိုခေမျိုးတော့ဆိုရင်လူ၄ဦးရှိရင်၄ဦးစလုံးတရားဆောင်တယ်အားလုံးဟာလူတော်လူကောင်းကြီးပဲလူဆိုးတယောက်မှမပါဘူးစိတ်ထားမောမြတ်တဲ့တကယ်လူပိသားတဲ့လူတွေကြီးပဲဆိုလိုတယ်ဧတရိတာခေရောက်လာတဲ့အခါကျတော့လေးယောက်ထဲကတယောက်ကကိုချင်းတရားပြပြလာတာစိတ်နေသဘောထားတွေမမမကန်ဖြစ်လာသုံးယောက်ကတော့လူကောင်းတယောက်ကလူကောင်းမဟုတ်တော့အဲ့တော့လေးယောက်မှာတယောက်ကဆိုးဝါးလာပြီးသုံးယောက်ပဲအကောင်းချမ်းတယ်ဆိုတဲ့ခေကိုတရိတာခေလို့ခေါ်တယ်ဒွါပရခေရောက်တဲ့အခါကျတော့လေးယောက်မှာနှစ်ယောက်ကအကျဉ်းဆိုးတဲ့ပုံကိုယ်ကြီးဖြစ်လာပြီနှစ်ယောက်ပဲကောင်း 50-50 ပေါ့တဝက်စီကောင်းပြီတဝက်စီမကောင်းဘူးဖြစ်လာကလိယုကရောက်လာတဲ့အခါမှာ၄ယောက်မှာတယောက်ပဲအကောင်းရှိပြီးတော့၃ယောက်ကအဆိုးဖြစ်လာအဆိုးကများလာတယ်လို့ဒီလိုဆိုလိုတယ်ပေါ့ဂေါတမဘုရားပွင့်တော်မူလာတဲ့ခေကလိယုကခေလို့ခေါ်တယ်လူ၄ယောက်မှာတယောက်ပဲကောင်းတယ်ဆိုတဲ့ခေမှာဖျားပွဲအဲ့ဒါကြောင့်မလို့လူလောကကြီးတွေကိုကြည့်လိုက်မယ်၄ယောက်မှ၁ယောက်ပဲအကောင်းရှိတယ်ဆိုတော့လူလောကကြီးရဲ့လူတွေရဲ့စိတ်တွေသဘောထားတွေအခြေခံပြီးတော့ဖြစ်ပေါ်လာရတဲ့ญาติဥရုတွေထို့ญาติဥရုတွေကိုမိပြီးတော့ဖြစ်ပေါ်လာတဲ့သီးနှံတွေဆိုတာဘယ်မှာအကောင်းဖြစ်နိုင်တော့မလဲဒါကြောင့်မို့ထို့သီးနှံကိုစားတော့ပြီးအသက်ရှင်ကြရတဲ့လူတွေရဲ့တတဟာတနေ့တခြားဆိုးဝါးပြီးတူတဲ့တူလာတယ်လို့ဒီလိုဆိုလိုတယ်ပေါ့ရှေးလာဖို့ဆိုတာမမျောလင်းရတချို့ကတော့မျောလင်းကြတယ်ဈေးကောင်းဝါကောင်းတွေပေါ်လာသည့်အတွက်ကြောင့်လူတွေအသက်ဟာပိုးရှည်လာလိမ့်မယ်လို့ဒီလိုမျောလင်းကောင်းမျောလင်းအေးမျောလင်းနိုင်တာတခုကဘာလဲလို့ဆိုရင်အကျဉ်းစာရိတ္တတွေကောင်းလာပြီဆိုလို့ရှိရင်တော့ကောင်းလာမှာပဲအခုခေတ်ကြည့်လေဘလောက်ပဲကောင်းတဲ့ဈေးဝါးတွေပေါ်ပေါ်ဆေးဝါးတွေပေါ်တော့ယောဂတွေကလည်းနောက်ကလိုက်နေတာဟုတ်ပထမဆုံးကစပေါ်လိုက်တာလေပမာပြေမှာကျင်းငွက်တုတ်ကွေးဆိုတော့ H5N1 ဆိုပေါ်လာတာအခု N9 တောင်ဖြစ်နေဆေးတွေနဲ့ကုရင်နဲ့တဖြည်းဖြည်းယောဂပိုးတွေများလာအခုမကြောက်ဘူးတဲ့ဇီကာဆိုတဲ့ဗိုင်းရပ်စ်ပိုးတစ်မျိုးပေါ်လာအဲ့ဒါဆိုရင်ထိတ်လန့်ဝယ်ရတခုဖြစ်လာချင်ကိုက်လို့ဖြစ်တဲ့ဇီကာဆိုရက်ကနေ့ပေါ်နေတဲ့ဗိုင်းရပ်စ်ပိုးတစ်မျိုးလူရဲ့အုံနောက်ပျက်စီးစေတယ်အုံနောက်တွေဟာတာမန်ပမာဏမဟုတ်တော့ဘဲနဲ့လူရဲ့အုံနောက်တွေဟာသေးကွေးလာပြီးနောက်ဆုံးမှာလူစင်မမီတဲ့အနေအထားမျိုးတွေကိုရောက်ရှိလာနိုင်အဲ့ဒီဗိုင်းရပ်စ်ပေါ်နေပြီပေါ့ခုဒီကနေ့ခေတ်မှာကိုယ်နိုင်ငံမှာတွေ့ဒီနိုင်ငံမှာတွေ့ပမာနိုင်ငံမှာတော့မရှာသေးလို့မတွေ့သေးဘူးเนาะချင်းနေရှိနေတော့ရှိမှာပဲအဲ့ဒါလို့လောကကြီးဟာဘ
Belue, Kagwe, Kagwe. Lurie, say Tati, near Mamma La Busolosi. Tilo, Yoga, we're an area. The Kubi, the Ku, the Kubi, the Ku. Bolly, Babe. Bonnie, be Lurie, that social mood, the Pinny Babe, look. Tilo, share. Eh, Uriya Bada, Menaro, yet. Let her calam. Lurie, the dam. The Saini the Orari, Kaunyare, Cochendiari, Kaunyare, Dago, Jombu, Lurie, the dam. And knit the town antio, Shiliaja. Knit the town am up, Chipolare, Yadi Udu. To Yadi Udu, me be a Sibu at Dina. Era yet. To Dina Nego, Satonyade, Ludare. And that's she, Jade, to the soul. Durondara, Mioma, Ocho did it, Gadi Minia, the Dan Aleo, Sundare, Kama Uriya Badadu Menane, Menamiha, Nantepue, Sinweja. Todo Uriya Badam, Menale, Pyamapiga, Lagedi, Dredge, Pyamasik, Babyalti Uriya Badam, Menamiga Leve, Pyamapiga, Yala Rapshed. Tuga leve pyama say bapyao teo. Na uzaloha, abhyama sariya, viramani tikha vrandamariya milu, basauti do leve. Turuha, sinzen jeje maunu namalu leve, nitai miro ni twajade. Erelu nitai dwara, uriyavara mena nantepi, anikoneya jare ka, tu tatanjao, tuha, luwa. Lukana, Song Kwa Biro. Dowry Nan Nabjima, the Jamin Dwapshit. Turuye, Chitti Lariha. Eudama Gomya di Dreja. Dana Gomuri loaded the Lari Saudi. Dajamu, Luwa, the Sundare Kaja. Dowry Nan Nabjima, the Jamin Chiku Yalta. Mate came up. Turu Monoma Wangwe Sani Mona. Dona do Kadi Tajare, Mita Shire. Todo, Tayose Mashivu, Mita Shire, Tanaraga, Sure, Tayose Mashivu, Don't do a Mitan and Nijare. Mitan and Nire Kama. Don't do Kimimua, Mashivu, Mo Shire. Eddie Kimimu, Jow. Through a chin, Katiko, Butara, the Kushire. The Yoga, Yenti Dolosin, Shouted Nia, Tu Bayon Nire Sura. La vi piosa dan lo so bi. Tawo tu nyi chek kle de khu shi. Ai tawo tu nyi chek ko. Ma te kin ga chat mat tha ja. Bidu ga be a yin te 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 de lu ga be niya yauk ni de so la pyo. Pyo de a kha ma ai niya yauk pho twet naw de yauk ga chou sa me so de. Di lu to u ne tu khin min mu so de mit ta sait tat ga shi cha. I do the work, Chilu Jada, say that shit. I don't Uriya Bada Mena, Yen Naya San, Kano Kondavi, the Jamin Dwapshit. Who Yodeka, the Jas season, sir, when I'm at Chiba, not the year season Chananga, along Chima di Dreja, Duha. The Dona do Kadika Wood Tara with the Dia Dole, Jodia Kadika Wood, ya, Bianbido Bioya Mau, Mabio Vene. Tepala, a chain show later, Lubi ma, Nekonia, Chetari. Tepala, a chain builder. Cookie let out the one lava biora, a raja on a chicom ship. No, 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 Mabiona never was Yaldora, left your name. Mabiona never was a major doll of Yolumia, Trace and Boy Yaldol of Yolum. Luboy Yaldol of Yolumia, Yolumia de Boariga, Yarelli. I don't never yell to. Piomelu, Kadigo, good, the Diado Leve. No, Nepia Jama, Pioba Meli, the Vekha Jama, Toba Meli, Jacqueline Shui later, Edima, the Ballau Gia Dorega, Lubima, Nikonia Pietore. Oh, Nikonia Jadi Dio. Uriya Bada, Mina, Naya Sandobi, Nikonia Jadi Dio. Do our sounds are be don't need it. Pay out of our late Surane, your dubi don't need it. Erane the Jamming, do yet the Dane,
Konya, Lubi the Dane, Nikonia Jare Kama. Do Biogere, Katiko Tagerau. Piambiro, Lina Vote, Jodi, Lubi, send that lager. Do Roger, send that lare, Sura. The Shaviagin Lani Ara Mabu, whom I Piaubi, Dima Boagane Polare, and Etan and Tar. Eronia Chainima. Alo Sauni, 2 days or chata. Durundera, Mujisura, a sound jetty, 2 days or chatare. The gate Nandri Yawani to Kubo. Uriabadam in the me Samyan did it. Nambia that soundsura, Anina don Galumayar in the Yamupit. Ya a Yawin chain my ma. Do ye a cane bargain it? Uriabada mina, do yon song beetle? Yodi and Yoshi la. Edelu Yodi and Yoshi la beetle. Diganina, do dima, do the wa, abiazi, losure, quipanjeco. But a man so light, no? Edelu so light, eh, kama. Uriabada mina mia, down to Objadon. The law of song need to that so a chat hare. Do ye eight cans on nego, below lope yawna. Lolopi yawla. Yawla vosura. Chandwilu dom of Shenai Niamu. Sound jetty, 2 days of chatare. Blulu, well, other lesura. Edelu, Mimian chain lema. Uriabadaga, Biore, Duha Ludiam hobabu, Ludadiam hoba. Down in the Nabjiga, Lare, Nadadi of Shetibo. Erajam. To have the goshen to Ushidi to Neti, Tanyata, a do the what Negwe Yama solution, eh? To let Emma send in you, Lare. Shuri, a bit tetare, Shukoji the quack, Hora will a less on payment. To go to Tanyata, a do the one Negwe Beva. So there come Uriabada, Minamia. She baby, ba baby, Pama, same way as Abu. Two sound leader, Uriabada, Mena, the Ugo, with sound. Uriabada, with sound, Jana, Nape, Lala, Baduva, Lala, Baduma, Lemkamulu, Surago, Kaga, the Yembe, Biro, Pure Light, come. Yodi, a Pioque, darling. A chee jam, a Bioro, and a Yodi, a Pioque, darling. Now, the Emma, Eddie Chema, with Piampo, Lavian. Eddie Bola re chema. Do let him a ba bola ronso. Shiri, pietuetare, and we quit in it, Lavian. Lavido, you can near Louis, quit down the gao, sore. Quit down the gasuro, do let him. Balara, she quem hold of whom we quit. Eddie, we go go piapido. Let's home bana, baby, do the what, the yata, do the what, Niviazi, look, quit down there, come. Two sanable. Uriabada Minamia, Sagago, Lekam, a bureau. Yena, Loyalite, Edane, Duha, Yodi, a Piaque, Dami, now dear, a chamber, the cut Piampo Lavia. Piampo Lare, a cajero, do let him a balara. She grem hold of, we go lem hold of, Jigwe Jipialat. Eddie Jigwe Tema, we ring our tabby, or you lad. Tiganina, Lekam, as we, Hori quit in it. ควันเนี่ยช่วยดึงอะไรกูไปมั้ยลูกเปล่าเปล่าอะไรเปล่าได้อาจารย์ต้องเยเนาะปรมาณีก็ช่วยควันเนี่ยลาได้ดุติยานี่ก็งวยควันเนี่ยลาได้อะกูตติยานี่จ้ะรอจีควันเนี่ยลาได้สอตําโพนี่ก็ย่อๆลาได้อาจารย์อุริยบดมินทมีก็ตู้กูบาเปล่าไล่ตะเลยลูกสวยโลกมาอะ ကိုယ်လက်ခံမှုဆိုတဲ့ပုဂ္ဂိုလ်လက်ခံရအောင်ပစ္စည်းဥစ္စာဆိုတာတူတူပေးရတယ်ထုံးစံကတူတူပေးရအခုကျတော့မသိနားမလည်လိုက်တာပေါ့လက်မခံမှုဆိုတဲ့လူတယောက်ကိုနော်တံမိုးတွေရှော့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 ပြီးပေးသွားတာဘာသဘောလဲပေါ့တော့ကထုံးတန်းစင်လာတဲ့မညီဘူးလို့အဲ့ဒီလိုပြောလိုက်တဲ့အခါဥရိယပတ္တမေဒီဥရိယပတ္တမင်းသမီးစီရောက်လာတယ်
lain ma chuan chin ne ayang wae da ma kong de ti yang ne la da ran tu le bo kong kong de so ra ha tan mo wo chi pi lo pe da ba prathama ni ga tan mo dutiya ni ga tan mo tatiya ni ga tan mo aku pyo ni de a chain tan mo uriya bada min thami ha ma ni ya de di ni o twa bi ma ni dong ga so lo shin shwe kwe ne thai tan ne Oh, the near so in Shuiguen at Titan, Manea so in Wiguen at Titan. Digger Nija, do a poopo be Ola the Dragon, Chiquen ever Titan or Eddie Sagao, Jump you be sweet the name with the name Lupiora, no? Sweet the name with the name. Yodley Odor, Tambo, a Yodley Odor. But money, you am hold of who to the Annage. To the Annage, you are a Tadia Nage, you am a Mabaro. Ludia Nisin, yeah, old men. ถ้าจังหวะบวชเนี่ยอโชอกุ่ยเนี่ยตู้เด็ดลาราไม่เข้ารู้ไม่ยอมรู้สิเนาะกูบวชกูถ้าบ่อยย้ายพี่แล้วเปลี่ยนจิอโชอกุ่ยเนี่ยโอ้โอลาราๆဖြစ်တယ်ရှေ့တိုးတိုးပြီးတော့ပြောလာတာမရှိဘူးလူတွေရဲ့စရာတရားဟာအဲ့ဒီတိုင်းပဲတနေ့ပြီးတနေ့ဟာရုပ်လျော့လာတာတိုးလာတယ်လို့မောင်းမေးလေနဲ့မနေ့ကဒီတရားဝဲလာပြီးတရားနာသွားတဲ့ပုဂ္ဂိုလ်တွေဒီကနေ့ แน่มณีก็แน่ไม่ดูมณีก็แน่ปู่อู่ตั้วไปดีกะนี้ฮะแน่เพียงก็จ้ะรอดีเดอูเมโหนี่จ้ะรอดีเดอูเมโกก็ตาไม่ตีตาขณะโกก็รอทะเพียงๆอูเมตั้วไปลูกยุคเลยอจาซึนตั้วไปลูกทุรุโซราเอ้อล่ะจังหวะลูกชวยตะนี่งวยตะนี่บวชเยอโชอกุ่ยเลยโซราจาซึนตั้วได้ตะบอไม่ใช่ดิโตดเด็ดลาได้ตะบอไม่ใช่อูเด้ดาหลุได้หลุได้ฮะดีใต้มั้ย တန်ဝေကယူเสียအနေနဲ့တတိတန်ဝေကရဖို့အတွက်ဥရိယပတ္တမင်းသမီးစီမှာဥရိယပတ္တမင်းသားကဖြစ်လာတဲ့တရားမင်းကတရားချဖို့အတွက်သူလာရောက်တာတခုကတစ်ဖက်ကတော့သူတို့ဂတိထားတာကိုဂတိကဖို့ခြေပြောင်းတဲ့အနေနဲ့လာရောက်ခြင်းနဲ့တခုကတော့တရားချဖို့လာရောက်ခြင်းဖြစ်လို့ရွှေတနည်းငွေတနည်းပြပြီးတော့ อุริยวรมินทมิยะตัณหามาตันเวกะเตยาဖြစ်စေဖို့ဒီလိုခေါ်တာအဲ့ဒါလို့ပြောလိုက်တဲ့အခါကျတော့อุริยวรมินทมิဟာဆိုရင်ထိတ်လန့်သွားတယ်ဟုတ်တာပဲသူပြောတာမှန်တာပဲမှန်တာပဲလူလောကလူတွေဟာတနေ့နဲ့တနေ့အုံမင်းရင့်ရော်ပြီးတော့နေကြတယ်တည့်ရနဲ့တည့်ရမတူကြဘူး อุมิยิ่นย่อที่ด้วยจังตัมโมฤาหาแล้วเป็นตะนี้ภีตะนี้ชะซึ้งไปแล้วตั้วเลยถ้าจังหวะบอกเลยอายุสะวนโนสะมนุษย์ตะโลกิณิหิยติมนุษย์สานังตะจามิอุริยปัตตะเมนนากะဖြစ်ตั้วได้ตะจามิงะอุริยปัตตะเมนนมิหูပြောပြเลยหลุล้องกะมาเด้หลุฤา အသက်ကလည်းရုပ်တရော့သွားတယ်အဆင်းအယောင်ကလည်းရုပ်လျော့သွားပြီတနေ့ပြီးတနေ့ရုပ်တရော့သွားတယ်တခွေကျော်လိုက်တာနဲ့ရုပ်ကကြာဆင်းသွားပြီရုပ်ကြာဆင်းသွားတာနဲ့တရိုင်နဲ့တံမိုးကလည်းယော့သွားပြီဒီလိုဆိုလို့တံမိုးတွေကလည်းတဖြည်းဖြည်းယော့သွားတယ်ဒါမို့လူတွေရဲ့ဘဝဟာအချို့အကွေ့တခွေတိုင်းတခွေတိုင်းတံမိုးတွေယော့ယော့သွားတယ်ဆိုတာသိကြတယ်ပေါ့အဲ့ဒါကြောင့်မို့လို့ သူဟာနားမလဲပဲနဲ့လှုပ်တာမဟုတ်ဘူးနားလဲလို့ပထမနေ့ကရွှေခွက်နဲ့တန်းတယ်ဒုတိယနေ့ကျတော့ငွေခွက်နဲ့ပဲတန်းတော့တတိယနေ့ကျတော့ချေးခွက်နဲ့ပဲတန်းတော့စတုထနေ့မလာလို့သာလာရင်ဘာခွက်ဖြစ်မလဲဆင်းစားကြည့်မြေအိုးပဲဖြစ်တော့မှာနော်အဲ့ဒါလို့အဲ့ဒီစကားကိုအကြောင်းပြုပြီးရွှေတနေ့ငွေတနေ့ဆိုတာပေါ်လာ ကောင်းတယ်လေသိုးတယ်လေဒီလိုပြောတာမဟုတ်ဘူးအဆိုးပဲရောက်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 သွားတာသူရဲ့တက်တန်းဟာဒီလိုပဲကြာဆင်းသွားတယ်ဆိုတော့အဲ့ဒီအကြောင်းကိုပြောတဲ့အခါကျတော့ဥရိယပါဒမင်းသမီးကစိတ်ဝင်စားသွားပြီနတ်သားဆိုတာလည်းသိတဲ့အခါမှာသူကဘာမေးတုံဆိုနတ်သားတွေဟာအခုလိုလူတွေလိုမအိုဘူးလားဆိုဒေဝနာစီရန်တိယထာမနုဿာ ကတ္တေတုတေတံဝလီယောနာဟွန်တိမေးလိုက်တဲ့အခါလူတွေနတ်တွေဟာလူတွေလိုမအိုကြဘူးလား
သူတို့ရဲ့ခန္ဓာကိုယ်မှာလူတွေပည်တွန့်တယ်လို့သူတို့ရဲ့အသားရည်တွေရောမတွန့်ဘူးလားလို့ဥရိယဘာဒမင်းသားကမင်းသားကိုမေးလိုက်တဲ့ပုံလေးဒါနတ်ကိုမေးလိုက်တဲ့အခါကျအဲ့ဒီနတ်ကပြောတာဒေဝနာစီရန်တိယထာမနုဿလူတွေလူတတ်တွေဟာမအိုးဘူးတဲ့ထူဆန်းတာ โอจินเตยาสุราตระวารายชื่อเลยဆိုပေမဲ့လို့မထင်ရှားဘူးသူတို့ရဲ့အိုမှုဟာဒေဝနာစီရန်တိယထာမနုဿလူတွေလူနတ်တွေဟာမအိုးဘူးဂတ်တိတုစဂတ်တိတုတေတံဝလီယောနတ်တံတိနတ်တွေရဲ့ခန္ဓာကိုယ်မှာလည်းပဲလူတွေပယေတွန့်တယ်လို့သဘင်ဖြူတယ်လို့သွားကျိုးတယ်လို့ဒါမျိုးတွေမရှိဘူးလို့ဆိုလိုတယ်အဲ့တော့လူတွေရဲ့သင်္ကေတကိုကြည့်လိုက်မယ်ဆိုရင်လူဘဝဟာ သဘင်ဖြူနေမယ်သွားကျိုးမယ်ပရေတွန့်မယ်ဆိုရင်ဒီလူမွေးလာတာကြားပြီးအသက်ကြီးပြီးလို့ပြောကြတယ်เนาะအသက်ကြီးခြင်းရဲ့သင်္ကေတပါလို့ပရေတွန့်ခြင်းเนาะအသားရေတွန့်ခြင်းဇဘင်ဖြူခြင်းသွားကျိုးခြင်းစတဲ့ရုပ်ရည်ကငယ်တဲ့ရုပ်ရည်နဲ့အမှန်တမ်းကွာခြားသွားတာပေါ့သူရဲ့အသားရည်ကွဲပြားခြားနာအဲ့ဒီကွဲပြားခြားနာမှုတွေဟာလူသားရဲ့ခန္ဓာကိုယ်မှာပေါ်လာဟုတ်ကြည့်ပြီး လူတွေဟာအသက်ကြီးရင်ဥသွားတယ်။နတ်တွေကြတော့အဲ့လိုမဖြစ်ဘူးတဲ့။နတ်တွေအသက်ကြီးတာရဲ့သင်္ကေတကဘာလို့ဆိုလဲ။တကိုးတွေပိုးပိုးကြီးလာတယ်။အသားအယောင်တွေကပိုးပိုးတောက်ပြောင်းလာတယ်။နော်။အသားအယောင်တွေကပိုးပိုးတောက်ပြောင်းလာတယ်။စီစဉ်ဥစ္စာတွေအစွမ်းတကိုးတွေကပိုးပိုးပြီးတော့ကြီးမားလာတယ်။အဲ့ဒါဆိုရင်ဒီနတ်ဟာအသက်ကြီးတဲ့နတ်လို့ဆိုလိုတယ်။အသက်ငယ်တဲ့နတ်ကဘာနဲ့ဥပမာတ
ဒီလိုဟာမျိုးနတ်တွေဆိုတာလည်းပဲထို့တူပဲအသက်ကြီးလေလှလေပဲတဲ့နတ်ကလူတွေကတော့အသက်ကြီးလေအိုမင်းလေကြာစင်းလေနတ်တွေကြတော့အသက်ကြီးလေတိုးတက်လေအဲ့ဒါကိုစာပေကျမ်းကမှာဘယ်လိုဆိုတော့ဆိုမနုဿေတုရူပပရိဟာနိစရာယစိရဘာဝတ္တစိရဇာတဘာဝတ္တတက္ခိဒီလူမွေးလာတာကြာပြီအသက်ကြီးပြီဆိုတာဟာသူ့ရဲ့ရုပ်ရည်ရူပကာယတွေကြာဆင်းလာတာကိုကြည့်ပြီးတော့ပြောရတာဒီလူကအသက်တော်တော်ကြီးပြီဆိုတာရုပ်စင်းနေအိုမင်းကြာဆင်းလာတာကိုကြည့်ပြီးပြောတာနတ်တွေကြာတော့အဲ့လိုမဟုတ်ဘူးတဲ့ဒေဝေတုအတိရိကတမ္ပတိစအတိရိကပရိဝါရတမ္ပတိစတက္ခိနတ်တွေကြာတော့ ပို့ပို့ပြီးတော့စီစဉ်ဥစ္စာတွေကများလာတယ်ပို့ပို့ပြီးတော့အချမ်းအရံတွေဂုံတရင်တွေကြီးမားလာတယ်ဘုံတကိုးတွေကပို့ကြီးလာတယ်အဲ့တော့နတ်ကအသက်ကြီးလေတန်ဖိုးတက်လေလူတွေကြတော့အသက်ကြီးလေတန်ဖိုးရော့လေဆိုတဲ့အထိပဲရောက်တယ်ပေါ့နော်နတ်တွေကြတော့ရွှေတနေ့ငွေတနေ့မဟုတ်ငွေတနေ့ရွှေတနေ့ပေါ့ငွေကနေစငွေပြီးရင်ရွှေဖြစ်မယ်တိုးပဲ လူကြတော့မဟုတ်ဘူးရွှေပြီးရင်ငွေပြီးရင်ကြီးကြီးပြီးတော့မြေအဲ့ဒါလို့တန်ဖိုးတွေရဲ့လူဘွားကြာဆင်းသွားတယ်နတ်ဘွားကြတော့အဲ့ဒါလို့မဟုတ်ဘူးလို့ဆိုလို့ကြာလေစီစဉ်ဥစ္စာတွေကြီးမားလေကြာလေတကိုးအိဓိပတ်တွေကမြင့်တက်လာလေအဲ့ဒီစီစဉ်ဥစ္စာတွေတကိုးအိဓိပတ်တွေကိုကြည့်ပြီးတော့ဒီနတ်ဟာတက်ကြီးတယ်လို့ဟောဒီလိုနတ်ဘွားရောက်တာကြားလာပြီလို့ဒီလိုသိရတယ်လို့ဆို အဲ့တော့ဥရိယဘာရမင်းသမီးဟာအလွန်ချင်နှက်အားရပြီးတော့သူဟာဥရိယဘာရဒီမင်းသားဘဝကလာတယ်ဆိုတာသိရတဲ့အခါမှာအဲ့ဒီလိုနတ်ပြေရောက်ဖို့ရအတွက်ဘာတွေလုပ်ရမှာလဲဘယ်လိုလုပ်ရမှာလဲဆိုတာသူကမေးမြန်းတယ်အဲ့ဒါကိုသူ့မေးခွန်းကဘာတော့ဆိုကိန်တူရပိတာစနတာ အနေကဒီလိုအိုမင်းရင်းရောခြင်းမရှိဘဲနဲ့ပို့ပို့ပြီးတော့အစွမ်းတကူတွေထက်ပြီးအစွမ်းတကူတွေပို့ပို့ပြီးတော့ကြီးမားလာတဲ့နတ်ဘဝကို
Luriha, Babylon, Nabi, who died at my job, the Lucini Janel. Nabi, me yachin yabula, look me in a yachin and look your mammy. Dabby, Nabi, yachin, good go who do, yam yaji, loja, the last of Malopu. Malochin, your chong needed the washi. Nadiha, Madame Lapa Chomoro, Luriha, Nadigo, Mianai, Sui, Taylandor, Chowyon, and Lusuri. Nat me in Lion, Landor. But now wait, George or Lala, Nat me in Luan Landor. Edelu, have you? Chit at him, huh? Edo, Luriha, Napi, who yawpo, Babylon, Maloja, the lay, Bajowny, look. Napi, who may yawja, lays with me, go meet. Megosa, Negayatan, and Baudo. Pienya City, Bure, Napi, yawjo, a mu muting at party lay, sir. Edago. Mego in it, made it. Catati do braloga navaye. Bellan yong mama. Pe chin de ario. Chinja jugo atolushi. Demolon loga dress. So ye in jolanye. Messia male. Messida led. Eddie megon dongugo. Uriavara made me a me like you. Made it. Ero made a kama. The jamming up. Pide. Wasa Meninsa Panida ya Tama Kaina Babani Akuba Mano Pahona Pana Kara Mawatando Tado Mutu Tawibaki within you Tingahago the Kilo Tanawaso Ita Tito Praloga Nava ye Erotisagali Netua Chipia Lida A genu Pyojanara Nabi Yapo Makema Wood, Devon Loga Devon Loga, Nabuago, Chalanzi Amashiva, Chalanzi Amashia, Ludadia on in a party lower malay. Namwa ye say ea, Ludadia on in a party lower maroso. Wasa Manensa Panita ya Pama Kuzagabio, Begin on the Gabio Bar, a begin at Sydney the Warari Tower. A big game on Bioresura, Lena Bio. Manave Biore. Don't they do my day on go and die boo? Then didn't you know on my Biore. Chantan, Jane Piare, says a guardy who may be over. Shinji, they moved as a gummy with a Biore. A job she does a guardy who may be over, Joe she does a guy of Biore. Era, go yet, no, Mankans are tarry. No go sounds easy to do so. Told you, eh? Sicko sounds yama, barley. To me, I'm busy, you not busy, chippiazzi, so that pitchiness with it, loba. To me, I'm busy, you go busy, lochin and loba. To bed, I'll do the uncle. Piazzi, see, lure. Piazzi, boy, and come away, so that toda. Gangai, joo. Nimpere, so that mesa deity. Oh, a besa, piavara, mesa deity. Daddy came beat up. To me, I'm busy, Mamma, Madialo, Janet, Lova, Kay, oh. To the bago. They say, Piazilo, they say that beauty. Kay, oh. Mangane, I mean, the Ari. Gangai, Joe, like a young Gijin, so they. Tama de Tina. Eddie, a Navesa, Abjavara, Tama de Tito, so they. Manogan, told you, Kudu, dear, told you, Kudan, I'm upset on Joe's army. Tito solo, no? Ero nabji yangpo jangwa makhaipa hulu sulu. Wasa manensa panitaya tamma. Abyohu senyin laipa. Sini dvorari gule mangkaung thapa. Kaye na papani akkuwa mano. Kurileya makaune lodi gum lopane. Kurileya makaune lusura paru. Tumya de tata, tumya osa khuyura, turuwa tamya bjimara. Era Gurile of Magone Lu. Any Gurile of Magone Ludi, shall I bar? Ho a ginger of your air come. Demolon Loka, Chelsea, and Malu Long. Gudu come up at the yard. A chin the yard and line a gentle neat and labor look to the saloon. Era so nabi of Pippi. Low laudy look to the sola, no? Go gin the yarn in it, low laudabi. Piro Palusia, low lace. Bahona Banangara Mawadando Lusara going goosazi at Dowsia Shijara Jibeli
အဲ့တော့စားစရာတောက်စရာရှိတဲ့အိမ်မှာကိုနေရင်ကနေပြီးတော့တစ်ဖက်သားကိုကျွေးဖို့မွေးဖို့စဉ်းစားပါတဲ့ကိုယ်အိမ်ရောက်လာရင်တလုံးတစ်စုံပေးလိုက်ပါကျွေးလိုက်ပါ။နော်တတ်တာယုံကြည်မှုစိတ်ဝင်စားမှုမုထုစိတ်နှလုံးပျော့ပျောင်းဒီလူတယောက်ကိုမာမနာနဲ့ခက်ထန်တာမျိုးမလုပ်အောင်တန်ဝိပါကီကိုယ်အိမ်မှာရှိတဲ့အချင်းချင်းမေဆွေလာလဲမေဆွေမှုဧည့်သည်လာလဲဧည့်သည်မှု ကျွေးတယ်မွေးတယ်ခွဲဝေပေးတယ်ဆိုတဲ့ဟာမျိုးဒီလိုကိုရှိတဲ့အရာကိုဒါနာကောင်းမှုလုပ်ပါလို့ထေလို့ဆိုလိုတယ်ပေါ့နော်ဒါနာကောင်းမှုလုပ်ပါဝတ္ထင်းညူအလူခံပုဂ္ဂိုလ်တွေကိုနားလဲပါမရှိလို့လာတောင်းရင်ပေးလိုက်ပါနော်ဒီလိုဆိုလိုတယ်ဝတ္ထင်းညူဆိုအလူခံပုဂ္ဂိုလ်ရဲ့စကားကိုနားလဲသင်္ခါဟကောဘယ်သူ့ဘယ်ဘယ်ဖြစ်ဖြစ်နော်ဒါနာပေးတယ်ကမ်းတယ် ပေးရဝိဇ္ဇချစ်ဖွယ်တရားသောစကားကိုပြောတယ်ဂျင်နာတဲ့စကားကိုပြောတယ်အထသရိယာသူကိစ္စရှင်ဝိုင်းဝန်းဆောင်ရတဲ့တမဏတ္တတာကိုယ်နဲ့ဓာတုထားပြီးဆက်ဆံနေဆိုတဲ့ဒီသင်္ဃဝတ္ထုတရား၄ပါးနဲ့လူလောကအတိုင်းဝိုင်းထဲမှာ၄ပါးတဲ့သခိလောလူတွေနဲ့ခင်ခင်မင်မင်နေပြီးတဏ္ဍဝါဆုံးဘယ်တော့မှရိုင်းရိုင်းပြပြစကားတွေမပြောပါနဲ့ ဟောဒါလူတွေကျင့်ရမယ်အကျင့်တရားတစ်ခုအစ္ဆထိတောပရလောကနဘာယေဒီအတိုင်းလိုက်နာသွားမယ်ဆိုရင်တမလွန်လောကကြောက်စရာဘာမှမရှိတော့ဘူးလို့ဆိုလို့သေရင်လည်းပျော်ပျော်ကြီးငါမှဒါတွေရှိတယ်ဆိုလို့ရှင်သေရင်လည်းပျော်ပျော်ပါပါပဲလို့ဒီလိုဆိုလိုတာပေါ့နော်တမလွန်လောကအရေးမှာဘာမှစိုးရိမ်စရာမရှိပါဘူးဒီအချက်တွေနဲ့ပြုစုံအောင်မှဂျူးစားပါလို့ဒီလိုတရားဟောပြောတဲ့အခါ ဥရိယပတ္တမင်းသမီးလေးအမတန်မှသဘောကျတယ်သူ့ကိုဆုံးမပါနော်အခုလို့ဆုံးမတဲ့အတွက်လဲကျေးဇူးတင်ပါတယ်ဘာလို့အမလဲဆိုတာကိုသူ့ကိုထပ်ပြီးတော့ဆုံးမဩဝါဒပေးပါလို့ဆိုတော့ဥရိယပတ္တမင်းသားဘဝကဖြစ်သွားတဲ့တရားမင်းကသူ့ကိုဆုံးမစကားတွေပြောသွားတာရှိတယ် အဲ့ဒါလူတိုင်းလူတိုင်းအတွက်ဒီဆုံးမစကားမတမတမိုးရှိတယ်ပေါ့။ဘာတွေဆုံးမသွားတော့ဆိုရင်သူကလူသားတွေရဲ့အရွယ်ဟာတဲ့အလွန်လှည့်မြန်းစွာကုံဆုံးနေတယ်။မှန်တယ်နော်။မနစ်တုန်းကဒီမှာတရားဝဲခြင်းမှာအခုရောက်နေပြန်ပြီ။နောက်နေ့ခါဆိုလဲခဏလေးပဲဝုန်းဆိုရောက်လာအောင်ပါနော်။တနေ့နဲ့တနေ့ဆိုဘယ်လောက်မှမကြာဘူး။ခဏလေးအတွင်းမှာပဲရောက်ရှိပြီးတော့လာ လင်းမြန်တဲ့အဟုန်နဲ့ကုံဆုံးနေတယ်လူတွေရဲ့အရွယ်ဟာကုံဆုံးနေတယ်အေးဒီနေ့တရားဝဲထဲမှာပါတယ်လူနောက်နောက်နေ့ဆိုပါချင်းမလဲပါမှာရှိချင်းမလဲရှိပဲပေါ့ကုံဆုံးမှုကအလွန်လင်းမြန်တယ်လို့ဆိုတယ်ပေါ့အဲ့တော့အတိပတ္တိဝယောလူတွေရဲ့အရွယ်ဆိုတာအင်မတန်မှလင်းမြန်တဲ့အဟုန်နဲ့ကြော်ဖြတ်နေတာဖြစ်တယ်ခဏတတိဝါလူတွေရှိတဲ့ ခဏဆိုတာလည်းပဲအချိန်ပိုင်းလေးအတွင်းဟာလူဘဝရရှိထားတဲ့ခဏကလည်းအဲ့ဒီတိုင်းပဲအလွန်လင်းမြန်တဲ့အဟုန်နဲ့ကြော်ဖြတ်နေတာဖြစ်တယ်ဌာနနတ္ထိထာဝရတည်ထမ်းဖို့ဆိုတာဘယ်နည်းနဲ့မှမဖြစ်နိုင်ဘူးတဲ့ဒုဝန်စွန်တိတတ္တသရဝရိဟာသေဖို့ရသေချာမြဲတယ်ပေါ့မြေကြီးလက်ခတ်မလွယ်မြဲတယ်ပရိစီယတိအတုဝန်တရိတံဒီလူရဲ့ မမြဲတဲ့ခန္ဓာကိုယ်ကြီးဟာတဏှိတရားအိုမင်းရင်းရောနေတာဖြစ်တယ်ဆိုတာကိုတဲ့ဥရိယပတ္တမင်းသမီးအနေနဲ့သိစေချာချာစဉ်းစားပါဥဒ္ဒေယမာပမာဒဥရိယမင်းသမီးတဲ့မမေ့ပါနဲ့တဲ့ဒီအချက်တွေကိုမမေ့ပါနဲ့ဒီအရွယ်ဟာခဏလေးကုန်တယ်ဆိုတာအဲ့တော့သူတို့ခေတ်ကတက်တန်းကတသောင်းရှည်တာနော်အခုခေတ်ဆိုဘယ်လိုပြောမလဲနော်အခုခေတ်လို့တူရင်ဘယ်လိုများပြော အဲ့ဒါမှအခုချိန်ကတူတောင်းတာသူတို့စီမှာအနှစ်တသောင်းတန်းမှာပြောတဲ့စကားတွေဒါတွေဥဒေယမာပမာဒဥရိယပတ္တမင်းသမီးတဲ့မမေ့တဲ့စရတုဓမ္မတရားဓမ္မကိုကျင့်ပြအောင်ကျင့်ပါတရားဓမ္မဆိုတာခေါင်းပြောတဲ့ကိုကျင့်သီလကိုထိန်းသိမ်းစောင့်ရှောက်ဖို့ကုသိုလ်ကောင်းမှုတရားတွေလုပ်ဖို့ဒါနကောင်းမှုတွေလုပ်ဖို့သီလတွေစောင့်တည်ဖို့ဒီအချက်တွေကိုပြောတာသူတို့အဲ့ဒါလို့ပြောတာ ဲ့တော့လူရဲ့အရွယ်ဆိုတာအလွန်လင်းမြန်းစွာကုံဆုံးနေတာဖြစ်တယ်။
Dari mengkabu luri ye loba adomata nainya jau. Luri ye loba adomata pura. Ketina petawi denata pura. Ika dewa tia aninya dia. Petuma masaimu kodi aute paina. Mievieni teku longo kodi aute paine. Eri kodi aute ma kaba mievieni teku longo shitemia. Seranari uti aute ve pai. Eri luha. Tobi lumia bioda lasa. Pero ma bioda. No. Pero ma tuha. Tende yau yedo ale luma shivu. Palau ve pai be. Palau ve mia mia. Tende yau yedo ale luma shivu. Dan sabi sehati awidarago. Eri lo. Di chana jewa ni dole. Duha. Lobaye shivu. Pero ma matapu. Shirunga. Sero yidwa hodorao, jalai pure. Mievai shen yiti yoga. Tupo ma jesu miare, mielu dante yao. Me ngapo ma jesu miare, ngap mieri mengu pime. Men lochen rao yusan, digani viro pi. Pibi men lochen eni haja jalai. Nga ari mie pime so. Ari konga, pi lai dale. Now leggy like never lead it, tapy like now leggy, neddy day. Dang, I do it, tap, do dreadness of you, Peter. Being in a nojaro, a moss of you, levy they want. No, Loba, someone that I know. Being in a levy, a moss of you, they want. I don't imagine the day of your day. Gagaro, men be blue, me and a good day, you may you win it to. Ero minute and aro chaupi ve so viro. Ye jene tu bi chaupi rewe miopi ve. Era ve, no? Lava sura domata pulu sure. Bhaji vichila e neva dire. Shudvaita yale ne dire, no? Ye ekatatao yale ne dire. Piyum hawe tu. Ere luri. Uriya vada mina. ဖြစ်လာတဲ့တရားမင်းကတရားဟောတယ်ဟဲ့အဲ့ဒါမြေမြင်းကြီးတခုလုံးကိုယရနာရီနဲ့ပြည့်နေအောင်အပြည့်ပိုင်ဆိုင်ထားတဲ့ထားတော်လည်းပဲတဲ့အဲ့ဒီပုဂ္ဂိုလ်ကလိုချင်နေတော့မယ်တဏှာလောဘဟာဘယ်တော့မှဆုံးမသတ်ဘူးဒါကြောင့်မို့ဥရိယဗဒ္ဒမင်းသမီးမမေ့လိနေတဲ့တရားတော်မှာကျင့်ပြအောင်ကျင့်လောဘဆိုတာဘယ်တော့မှဆုံးမသတ်ဘူးဒါတခုနော်နောက်တစ်ခါဆက်ပြီးတော့ ပြောတယ်မာတာစပိတာစဘာတရောစပရိယာယာပိတဏိနကိတာတေသမိဇဟန္တိအညမညာလောကလူတွေဟာဘဝရလာပြီဆိုရင်အမေကိုလည်းချစ်တယ်အဖေကိုလည်းချစ်တယ်ညီကိုမောင်နှမတွေချစ်တယ်မိဘမောင်နှမတွေချစ်ရုံမှအာမကြဘူးနောက်တစ်ယောက်ကိုပတ်စံပြီးဝယ်ပြီးတော့နော် ချစ်စရာရှာထားပြန်တယ်နော်အမေအဖေအားလုံးအဲ့ဒါတွေမလုံလောက်လို့နောက်တစ်ယောက်ကိုဝယ်ထားလိုက်သေးတယ်အဲ့ဒါတွေအားလုံးဟာနောက်ဆုံးကြတော့တဦးနဲ့တူခွဲသွားကြရတာကြီးပဲချစ်လာပါတယ်ဆိုတဲ့အမေအဖေမောင်နှမဇနီးမောင်နှံခွဲပြီးတော့သွားကြရတယ်ဒါကြောင့်မမေ့လေနဲ့ဒီလိုဆိုလိုတယ်နော်မမေ့လေနဲ့တရားဓမ္မကိုကျင့်ပြအောင်ကျင့်ပါ ဟောနောက်တခါလူရေဘဝလူခန္ဓာကိုကြည့်ကာယောပရဘောဇနံတိညတဝါစဉ်းစားကြည့်ဥရိယဘဒမင်းသမီးဒုက္ခန္တာကိုဟာသူများစားဖို့အတွက်ပဲဒုက္ခန္တာကိုကြီးကသူများစားဖို့အတွက်ပဲဆိုတော့လူခန္ဓာကိုကြီးကသေသွားလို့ရှင်အကောင်းလောင်းနေစားကြမှာပဲလေဘယ်ကောင်းမှမစားဘူးဆိုရင်လည်းလောက်စားမှာပေါ့လောက်ကတော့တေချာပေါ့စား မိရှုပြင်းတော့လည်းပဲမစားမဲ့အတူမရှိဘူးပေါ့နော်အကောင်းလောင်းနေရဲ့အစာပဲဖြစ်မယ်တန်တာတွေသူဂတိစာဒုဂတိစာဣတရာဝါတော်တိစာတွေတန်မြရာထဲမှာကောင်းတဲ့ဘဝပဲဖြစ်ဖြစ်ဆိုးတဲ့ဘဝပဲဖြစ်ဖြစ်နေရတဲ့ထိုင်ရတဲ့ဘဝမှာဖြစ်ရတယ်ဆိုတော့အလွန်တူတောင်းတာခဏလေးပဲဒီလိုဆိုလို့ခဏလေးပဲနေရတာမကြဘူး life is too short ဘဝဆိုတာသိတူတယ်
ตุรุลีเวอกุบวามาซอปูตูราก็เนาะเอวดามาตูเรอะดิโลตูร้องเนี่ยบวามาอโจอะญาญาญาบ่ด้วยก็တော့เมยบณีจาเนี่ยเตียะเวอัธุบาเตียะธรรมเวจัญญะจุก็อัธุบาอะกุโลดิโลซ้อมมาออกอะล่ะไปดากะพะยาป่วนเนี่ยเฉยบ่เข้าฟูพะยาป่วนเนี่ยเฉยบ่เข้าတော့ နိဗ္ဗာန်ရသည်တိုင်အောင်ဟောပြောနိုင်တယ်တရားမျိုးတော့မဟုတ်ဘူးမင်္ဂန်နဲ့လမ်းကြောင်းပေါ်ကနေပြီးကုသကမ္မပရတရားတွေကျင့်ပြီးကောင်းရာသူဂတိနတ်ဘုံရောက်ဖို့အတွက်သူဟောပြောခြင်းသာဖြစ်တယ်ပေါ့အေးအဲ့ဒါလိုလဲဟောလိုက်ရောဥရိယပါဒမင်းသမီးကသူလိုက်တာပါမယ်ခြေစုတင်ပါတယ်သူလိုက်တာပါမယ်ဆိုတာပြောလိုက်ပြီးဥရိယပါဒမင်းသားကလည်းဒီ ဥရိယပါဒမင်းသားဘဝတော့ကအချင်းချက်ထားခဲ့တဲ့ဂရိကအခုလာပြောတာပြီးပြီးဆိုပြီးတော့တရားမင်းကနှပ်ပြေကိုပြန်သွားလိုက်တယ်ပြန်သွားတဲ့အချိန်မှာဥရိယပါဒမင်းသမီးဟာလဲသုံးမအောတာပြေးသွားတဲ့အတိုင်းအချိန်မဆိုင်တော့ပဲအစီဝေးခေါ်တိုင်းပြေကိုအမတ်တွေလက်ထဲမှာအနှင်းပြီးတော့သူကိုယ်တိုင်ကစံကေတာရိပ်ပယ်လို့ ဥယျာဉ်နဲ့ဆင်းသက်ပြီးယသိဇဟအဖြစ်ဝိဝုတ်ပြီးတရားဓမ္မကျင့်ကြံကြို့ကိုအထုတ်တယ်တဲ့အဲ့ဒါလိုကျင့်ကြံကြို့ကိုအထုတ်တတန်းစီတဲ့အခါကျတော့သူဟာသေဆုံးပြီးတော့သူ့ရဲ့ရည်မှန်းချက်အတိုင်းဥရိယဘာရမင်းသားဖြစ်တဲ့တရားမင်းရဲ့ဇနီးတရားမိဘုရားသွားပြီးတော့ဖြစ်တယ်လို့သူဆိုတယ်အဲ့တော့ဘုရားလောင်းရဲ့အတိတ်ဘဝဆိုတော့ ဥရိယဘာရမင်းသားကောရဝဗျာဖြစ်လာပြီးဥရိယဘဒ္ဒကျတော့ရာဟုလမေတော်ရသောတရာအဖြစ်ရောက်ရှိလာခဲ့တယ်လို့ဒီလိုဇက်ပေါင်းပြီးတော့မြတ်စွာဘုရားဥရိယဘဒ္ဒဇက်ကိုဟောကြားခဲ့တာဖြစ်တယ်ဒီဥရိယဘဒ္ဒဇက်လူလောကကြီးရဲ့ဒီအချိုးအကွေ့ဟာတနေ့ပြီးတနေ့တန်ဖိုးတွေကြာဆင်းနေတယ်ဆိုတာကိုတရုပ်ဖို့ဟောကြားတာဖြစ်တယ်ပေါ့ဒါကြောင့်မို့ရွှေတနေ့ငွေတနေ့ဆိုဒီမှာ လူရဲ့ဘဝရဲ့တန်ဖိုးတွေဟာတဖြည်းဖြည်းနဲ့ကြာဆင်းသွားတာဒါတွေကိုအမှတ်တမဲ့မနေဘဲနဲ့တန်ဖိုးရှိတဲ့ကုသတရားတွေဖြစ်ပွားအောင်တို့တွေကြိုးစားအားထုတ်ကြမှာဖြစ်တယ်လို့ကိုစီကိုစီခံယူချက်ထားပြီးကုသတရားဖြစ်ပွားအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း မေတ္တာပို့ရအောင်တတ္တဝါများစွာတတ္တဝါများစွာသေယံကွာသေယံကွာချမ်းသာကြပါစေချမ်းသာကြပါစေတတ္တဝါများစွာတတ္တဝါများစွာသေယံကွာသေယံကွာချမ်းသာကြပါစေချမ်းသာကြပါစေမေတ္တာယေချံမေတ္တာယေချံသုံးကပ်ချံ ဉာဏ်ကြပါစေဉာဏ်ကြပါစေသေချမ်းမသေချမ်းမစေချမ်းသာစေချမ်းသာဒုယဆန္ဒပြေပါစေဒုယဆန္ဒပြေပါစေသေချမ်းမသေချမ်းမစေချမ်းသာစေချမ်းသာဒုယဆန္ဒပြေပါစေဒုယဆန္ဒပြေပါစေဘုလန္တာဒုက္ခပင်ငယ်စာမေတ္တာပုန်နေသူတင်ငယ်မှာ မနောတရတိသဗ္ဗေတံဘဝယံတုတုက္ကနကမေတ္တာပုန်နေတုသင်္ကမစုပေါင်းဘုအမေတ္တတဟူရောင်မြူပဝင်းငွေလာမင်းနှင့်ရောင်ခြင်းရှက်ယုံပေါင်းဆောင်ရခြင်းကြောင့်သဗ္ဗေတံကျင့်မဲ့ဥဒုံလုံးစုံများစွာတတ္တဝါတို့ဤမနောတရတိမြင်မြဖြူစင်အေးကြည်လင်းသည့်ရေစင်ပြင်းစိန်နှလုံးတည်းဟူသောရေအိုင်ကြီးအတွင်၌ ဒုက္ခပင်ကစားအစင်ထောင်ရအိမြကျင်သာတာယာပွင့်လန်းချမ်းသာဒုက္ခဒီဟုသောကုမုဒ္ဒရာအကြပါတို့သည်ဖုံးလန်းတော်ဝန္တာရွှေမြူဝမုံလူလျက်ကျင်နုဝဲကြုံဖူးပွင့်ကြကုန်သည်ဖြစ်၍ဒုက္ကနကလေအောင်လေးတဲ့ရောရှက်သင်ပြန့်ပီတိဒီဟုသောယနန်တို့သည်
ပဝါယံတုကောင်းစွာမဲ့သွေးကြိုင်လံ၍နေကြပါစေကုန်သတည်း